ဒီနေ့ကျောင်းသားတွေကိုသင်ပေးမယ့်သင်ခန်းစာကတော့ Microsoft Word 2016ထဲမှာAutoCorrect Options အကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ် AutoCorrect Option ဟာဒီ Microsoft Word ကိုသုံးနေတဲ့အချိန်မှာပေါ့နော်အရင်ကိုအသုံးဝင်တဲ့ function လေးတစ်ခုဖြစ်ပါတယ်ဒါဆိုရင် AutoCorrect Option ဆိုတာဘာလဲဆိုတာဆက်ပြီးတော့လေ့လာရအောင်ပေါ့နော်ကဲဒါဆိုရင် AutoCorrect Option တော့ဖို့အတွက် file ကိုတော့ပါတယ် file ကနေပြီးတော့အဲ့မှာ option ဆိုတာရှိပါတယ် option ကနေပြီးတော့proofing ကိုတော့ပါမယ် proofing ကနေပြီးတော့ AutoCorrect Option ဆိုပြီးတော့ A ကိုနှိပ်လိုက်လို့ရှိရင်ရပါတယ်အဲ့လိုမျိုးနော်ဒါဆိုရင် proofing ကိုပြန်တော့ proofing ကနေပြီးတော့ AutoCorrect Option ကိုတော့ပါမယ် AutoCorrect Option အဲ့မှာမိမိတို့အတူကောက်တစ်ခုကိုကြံ့တဲ့အတူကောက်တစ်ခုကိုရိုက်ထည့်ပါဒီသင်ခန်းစာထဲမှာကြတော့ဆိုပါတော့M ဆိုပြီးတော့ရိုက်ထည့်ပါတယ် M လို့ရိုက်ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒီတင်တဲ့ကြောင်းရဲ့အခြေကောက်ကိုပေါ့နော်မြန်မာ M1 AN MA မြန်မာ IT ဆိုတော့ information INFOR MATION information T ဆိုတော့ technology DECHNOLOGY technology MITDC Myanmar information technology deployment DEVELOP deployment CENTER center နော် when the shortcut ပါရိုက်မှာ MITDC နော် MITDC ရပြီပြီးရင် S ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့တွေ OK နှိပ်မယ်ဒီ web option မှာလည်း OK ကိုထည့်နှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီနေရာမှာစာရိုက်မယ်enter ခေါက်ပါမယ်ဒါဆိုရင်သူကပြန်ရိုက်မယ် M အကြီးနဲ့ရိုက်ပါမယ်ဒါဆိုရင်ရတော့ပြီပေါ့နော်သူ့ကိုနည်းနည်းလေးထည့်သေးပါမယ်ထည့်သေးမှ enter ထပ်ခေါက်ပါတယ် M အကြီးနဲ့ရိုက်ပါတယ် enter ထပ်ခေါက် M အကြီးနဲ့ထပ်ခေါက် M အကြီးနဲ့ရေးမယ် M အကြီးနဲ့ရေးမယ်သူ့ကိုပြီးမှပဲကိုလိုချင်တဲ့ color လေးတွေပြင်ချိန်လို့ရတယ်အနီရောင်ရယ်အစိမ်းရောင်ရယ်သို့မဟုတ်အရင်ရောင်ရယ်နော်အပြာရောင်ရယ်ဆိုပြီးတော့မိမိတို့ကြိုက်တဲ့ဖုန်း color လေးတွေရွေးပြီးတော့ထည့်ပေးနိုင်ပါတယ်ဒါတော့ AutoCorrect Option ကိုလုပ်ပြပေးတာဖြစ်ပါတယ်အင်္ဂလိပ်လို AutoCorrect Option လုပ်လို့ရသလိုမြန်မာလိုလည်း AutoCorrect Option လေးတွေလုပ်လို့ရပါတယ် AutoCorrect Option လုပ်ဖို့အတွက်အခုနောက်တစ်နေရာကိုထပ်ပြပါမယ်ဒီ Quick Access Toolbar ဆိုတဲ့နေရာမှာ More Commands ဆိုတာရှိပါတယ် More Commands ကိုနှိပ်လိုက်တဲ့အခါမှာပြန်ပြီးတော့ Proofing ကိုထပ်ဝင်ရမှာဖြစ်ပါတယ် Proofing ကိုထပ်ဝင်ပြီးတော့ AutoCorrect Options ထဲကိုထပ်ဝင်ပါတယ်အဲ့နေရာမှာကျွန်တော်တို့ကမြန်မာလိုရိုက်မှာဆိုတော့ဒီနေရာမှာဇော်ကြီးဆိုပြီးတော့ပြောင်းထားပေးရမှာပေါ့နော်ဇော်ကြီးနဲ့အသုံးပြုမယ်ဆိုတော့ဇော်ကြီးကိုပြောင်းထားပေးရမှာဖြစ်ပါတယ်ဇော်ကြီးဖောင်းပေါ့နော်ရိုးမလို့ရေးလိုက်တယ်ပြီးရင်ဒီဘက်မှာကြတော့ကျွန်တော်တို့ပြန်ရေးမယ်ရိုးမဒီဂျေတဲ့ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူတေဖြတ်ရေးဆိုင်ဘောနော်ဒါရုံးမဆိုပါတော့ဒီကောင်ကလက်စာလို့ရေးမယ်လက်စာဘောနော်လက်စာကြတော့ရုံးမ digital type နဲ့ video ရိုက်ကူတေဖြတ်ရေးဆိုင်ဆိုပါတော့နော်ပြီးရင်သူ့ကို add လုပ်ပေးရမှာဖြစ်ပါတယ်အဲ့လုပ်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ထပ်ပြီးတော့ပြန်ရှင်သေးတယ်ဆိုရင်တော့ပြန်လုပ်လို့ရပါတယ်အဲ့ခါကျတော့ပုဂ္ဂလိကချောင်းရှားတယ်အဲ့ခါကျတော့သူကဘယ်လိုပေါ်လဲဆိုတော့ replace ဆိုပြီးတော့ပေါ်ပါတယ်အဲ့ဆိုပြီးတော့မပေါ်ဘဲနဲ့ replace ဆိုတာအစားထိုးမယ်အစားဝင်မယ်ပေါ့နော်ဒီ AutoCorrect Option နေရာမှာဒီ AutoCorrect Option စာသားလေးကိုအစားထိုးလိုက်တာပေါ့နော်အဲ့ခါကျတော့ဒီမှာ digital ဓာတ်ပုံနဲ့ video ရိုက်ခုတစ်ပြည့်ဆိုင်နဲ့ computer တန်အလေ
Allegia, line, daya, Yangon, so we are the phone. Tunyako, le, neshe, go, tons, Nekon, tons, we are Yatema. They are replaced through a Lopia Mapipara. To a yin Sada Bomadicon, Sato Mapita, replace through a Nepia Mapipara. That's not to a Microsoft web. An AutoCorrect entry for Lisa already exists so we don't Sadali Pola. Do you want to read the funny can we the Sadania, the Sada or Satomala, the Mamma Pimla, Meda Kajaro, just the Mamma, that's an Sato window, being okay or Nebia Mapiwala, being now that the what options to okay or 10 Nebia Mapiwala. I got your original Lisa, so we don't like that, Lisa. Oh, Lisa, look at the location to what the car. Tenen Tinia, no, Tenentinia, and Santinia, or the car to Lisa, Pia Pedro, I got your side Yada, Colore side top, no, Pima Vedo, found Gala Lady, young Yada, Pian Alma Pian Chame, Lisa. Lisa, look like another car to Pono. Jebedor automatic no Lisa Lisa lu yala da na khare di akong long ko tu baတိုင်းပြီးတော့ရိုက်ပြပေးတော့တာပေါ့နော်သူကသူ automatic ကိုကအရှင်ကုန်ခံပြီးတော့အကြာကြီးရေးနေစရာမလိုတော့ဘူးပေါ့နော်ဒါဆိုရင်ဒီ AutoCorrect Option ဟာဒီစာရိုက်သမားတွေအတွက်ပေါ့နော်တော်တော်လေးအသုံးဝင်တဲ့ function လေးတစ်ခုဖြစ်တယ်အဲ့ဒါကြောင့်မလို့ Microsoft Word ကိုလေ့လာတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ AutoCorrect Option ကိုကောင်းကောင်းလေးအသုံးပြုရလို့ရှိရင်တော့ပို့ပြီးတော့အကျိုးရှိတာပေါ့နော်အားလုံးအဆင်ပြေကြပါစေနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာနောက်ထပ်သင်ခန်းစာလေးတွေဆက်ပြီးတော့လေ့လာရအောင်နော်ဒီဗီဒီယိုသင်ခန်းစာလေးကတော့ဒီလောက်ပဲ